ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥจิตဆွေဓမ္မယုံကြည်ဘော်တွင်24ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတောတပံတည်ပြီးသောပုဂ္ဂိုလ်တို့၏အလုစင်တရားတော်ကျောင်းတော်ကြီးနှစ်ပါးမေးဖြေလုပ်တယ်ဆိုတဲ့ဥစ္စာမနေ့ကလည်းပြောခဲ့ပါတယ်တဲ့သူတို့အရေးလို့အားလုံးမထင်ကြပါနဲ့နောင်လာနောက်သားတွေအရေးဆိုတာဆုံးဖြတ်ချက်ပြီးမှတ်ထားသူတို့ရေးပါတော့တော့သူတို့ဒီဘောသတိပြီးနောက်ပြိစေမလာတဲ့ပုဂ္ဂိုလ်တွေပဲသူတို့ရေးကဘာမှမပါဘူးလို့ဆုံးဖြတ်ချက်ဒီမှာဒါပေမဲ့ဘုရားရေးဆိုမတော်လို့မေးတဲ့အခါကျတော့ဆရာနာနေတဲ့ပုဂ္ဂိုလ်တွေအရေးဆိုတာကိုဆုံးဖြတ်ချက်အာရီမျိုးတွေကလည်းသင်ဖြင့်နာဘူရီလာဒီလိုဆန်ဆိုင်သွားဖို့အရေးလားဆိုတာကိုလည်းဝေဖန်ရ။မှန်ပါဘူး။ဝေဖန်လိုက်တဲ့အခါကျတော့နာဘူရီကတချီနာလို့နားလည်ရင်တချီနာ၊နချီနာမှနားလည်ရင်နချီနာ။သုံးညီနာမှနားလည်ရင်သုံးညီနာ။လောရမှာကတော့ဖြင့်တဲ့။နာယုံကမပြီးလို့လောရမှာကတော့ဖြင့်ဒီဘုရောက်ကြခဲ့လို့မိမထွက်ထွက်ဘောရသလိုဒီမှာလည်းတော့မခန်းချောက်ခန်းချောက်လုပ်ကြရမှာပဲဆိုတာမကြမ်းပါဘူး။သူဟောတာကနာဘူဟောတာလားအလုစင်ပေးတာလားဆိုတာမေးကြည့်တယ်မှာ။အဲ့တော့ကအာဟုသောဖိက္ခုကတွေဓမ္မယောနိတမတိကတ္တပ။ဒီလရှိတဲ့ပုဂ္ဂိုလ်ရှင်ဗျာတဲ့ဘယ်လိုတရားကိုအလုံးမမှမလောက်ပါမှာလုံးလို့မေးတော့ဟာနာဘုတ်ကောင်ပါပါဘူးနာဘုတ်ကောင်ပါဒီတော့ဒါဘုရားကိုကတိဓမ္မယောနိကမဏိကာတ္တပါဒီလိုရှိတဲ့ယဟန်ဒီလိုရှိတဲ့ပုဂ္ဂိုလ်များမှာဘယ်တရားကိုနှောင်းသွင်းရမှာတော့လို့ရှင်ကုသိကမေးတယ်မေးတော့ရှင်ဟာရိဘုရားကဒီလိုရှိတဲ့ပုဂ္ဂိုလ်နှောင်းသွင်းမှန်ပေါ်ရတာတော့ကွာလောကီခန္ဓာ၅ပါးပေါ်တဲ့အဲ့ဒီလောကီခန္ဓာ၅ပါးကိုနှလုံးသွင်းရမှာပေါ့လို့ဆိုသဖြင့်နှလုံးသွင်းရမယ်လို့ဟောနေတာနားတယ်နားပါလို့ဟောတာပေါ့ဟုတ်ပါဘူးအဲ့ဒါနဲ့ထက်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 ပြီးတကယ်တော့နားနေတဲ့ဆိုင်တော့မထိုင်ဘူးဆိုလို့ရှိရင်တော့ဒီဥစ္စာအင်းဟောတဲ့ပုဂ္ဂိုလ်ကလည်းမေ့ချက်မြန်ရတဲ့ပုဂ္ဂိုလ်ရဲ့ယန္တာ၅ပါးကလည်းဒီလိုရှိတဲ့ပုဂ္ဂိုလ်ဘယ်ကိစ္စနှလုံးသွင်းရမလို့မေးတာတော့မှန်ပါဘူးနောက်ဘက်ကတော့ဘယ်လိုစူးစိုက်ရှိပါမလို့ဆိုတော့လောကီခန္ဓာ၅ပါးရှိတယ်ကွာဥပါဒိုင်းအာယုံဖြစ်တဲ့ခန္ဓာ၅ပါးဥပါဒိုင်းအာယုံဖြစ်တဲ့ခန္ဓာ၅ပါးကိုအိစ္ဆတောဒုက္ခတောရောဂတောသံဓာတောသံလတောအကတောအာဘာရတောပရတောပရရောဂတောသုံးညတောအနတ္တတောဟောဒီသေးတဲ့ကွာဒါကူတော်ရင်ငါဟောထားပါပဲတဲ့ဒီသေးတဲ့ကတစ်ပါးပါးနဲ့မင်းတို့အထုနိုင်ကြလို့ရှင်နှလုံးသားမှန်ပြီးအထုကြလို့ရှင်သောတာပန်ဖြစ်ပါတယ်ဆိုတော့နှလုံးသွင်းဖို့ဒီကွာရှင်ရှင်ပါသံဃာကလည်းနာဖို့ဟောပါသလားနှလုံးသွင်းဖို့ဟောပါသလားလို့မေးရင်မနေ့ဖြစ်ကြနှလုံးသွင်းဖို့ဟောပါဗျာနာဖို့နာဖို့မဟုတ်ဘူးနာရပထမတစ်ချိန်တစ်ချိန်သုံးချိန်ဖြင်းညာချမ်းလို့ရှင်ပြေအောင်နာဖို့ပဲနာတဲ့နာဝိတဲ့အတိုင်းဘယ်လိုနှလုံးသွင်းရမလို့လို့မေးတဲ့ချက်ဒီလိုနှလုံးသွင်းလို့ဒီကခန္ဓာကိုရှိတယ်။ဒါကမှခန္ဓာကြီးကိုဖြင့်နှလုံးသားမှန်မှန်နဲ့ကောအိစ္ဆာလို့သံသံဒုက္ခလို့သံသံနတ္တလို့သံသံယောဂလို့သံသံအကတော့ရှင်းတဲ့တရားလို့ပဲသင်တယ်။ကောင်းမူလာတော့ရှင်းခြင်းအကြောင်းဖြစ်တဲ့တရားလို့ပဲသံသံပရတောလို့သူသိဉာဏ်မှလို့သံနေရတာဘလောကတော့ဆိုပျက်စီးတဲ့တရားလို့နှလုံးသွင်းလဲပျက်စီးတာနဲ့ကဲ့အောင်ကိုကနှလုံးသွင်းလဲပြရတာပဲသုံးရတော့ငါငေါ့ဆံမစိတ်တဲ့တရားဒီတရားပါလားလို့နှုံးသွင်းနေလို့ရှိရင်လဲသောတာပန်ဒီတရားပါပဲကွာရှင်းပါရှင်းပါဗျာအဲဒီတရားမှတော့ရှင်းစားရမယ်ယန္တရီနှစ်ပါးဒီနာစေခြင်းလုံးလို့ပြောတာကလုစေခြင်းညာလို့ပြောတာလားဆိုတာကဲခပ်ပါလုစေခြင်းလို့ပြောတာပါဗျာအဲလုစေခြင်းလုံးလို့ပြောတဲ့အဓိပ္ပာယ်ကိုရှင်းပါတာတဲ့ဧရမတိနာရကဓမ္မတဝနာ
ဓမ္မဒီဓမ္မသဝနာကုတုဖြစ်တယ်နော်ဓမ္မနာရယဓမ္မသဝနာကုတုဓမ္မသဝနာကုတုတာဖြစ်တော့ဒါကသမာဓိကုတုပဲရှိပါတယ်လောကုပ္ပယကုတုမဖြစ်ဘူးဓမ္မနာရကနှလုံးသွင်းလိုက်တဲ့အခါကျတော့လောကုပ္ပယပဲကုတုဒါနဲ့ကာမဝဒရနဲ့လောကုပ္ပယနဲ့ကာမဝဒရဆိုတာကာမရဲကျင်လိတာကာမဝဒရကုတုခေါ်တယ်ကာမမှာဆုံးမြောက်သွားတာကလောကုတ္တရာလို့ခေါ်တယ်အဲ့တော့ကာမကုတုရိုက်သလားကာမမှာဆုံးမြောက်တာရိုက်သလားလို့အမေးမေးလို့ရှိရင်လည်းမြည်သူမဆိုးကာမမှာဆုံးမြောက်မှာပဲလောကုတ္တရာရောက်မှာပဲအဲ့တော့ကာမကုတုလည်းမရဘူးလေလောကုတ္တရာအခြေကုတုကိုလိုက်ပါဆိုတာကိုလေးစားစားနဲ့တိုက်တွန်းမှန်ပါဗျာ။တဘောပါ။တဘောပါ။ကုသိုလ်တစ်ခုကိုခွဲပြောရည်တယ်။မှန်ပါဗျာ။အဲ့တော့ဘုညာကရိယာဝတ္ထု7ပါးဆိုတာရှိတယ်။ဒါနသီလဘာဝနာ။ဒီကဓမ္မဒါနကုသိုလ်ဆိုတော့ဆိုတာဒါနသီလဘာဝနာထဲမှာသွားလိုက်တဲ့အခါကျလို့ရှိရင်ဒီဘာဝနာနဲ့ပါ။မှန်ပါဗျာ။မပါပါဘူး။မပါတော့ဘာဝနာဖြစ်မှသာရင်လည်းဘာဝိတ္တပကိစ္စဘာဝိတ္တပကိစ္စရှိမှဘာတ္တပကိစ္စပဲလှည့်ဘာဉာဏ်မှုရှိမှသာရင်ဘယ်မှုကိစ္စပဲလှည့်ဘယ်မှုကိစ္စပဲလှည့်မှသာရင်သဒ္ဒနာကိစ္စဆိုတာဘယ်လိုက်မှဉာဏ်လားရှင်းမကွဲလေဒီဘယ်လိုက်ဉာဏ်လားအဲဒီသဒ္ဒနာကိစ္စလာတာပဲဒါကြောင့်ဘာဉာဏ်မှုရှိမှဘယ်မှုလာလဲဘယ်မှုလာမှမြင်မှုဖြစ်တယ်မြင်မှုဖြစ်မှသာရင်ပဒဗံတည်နိုင်တယ်ဆိုတာမှတ်ပြီးတခါလားမသိရင်နာသိအောင်နာပြီးရင်ဖြင့်ဟောဒီလိုလို့တော့မှာပဲဆိုတော့သိချာမှတ်ပါညီမရှင်းကြညီမကဲဒါဖြင့်အခုပြောခဲ့တဲ့တော်တွေဆက်ပြောတော့ဟောထားတဲ့ဒီကတဘာဝနဲ့ကျိုးဆိုင်ရင်ပဒဗံတည်တယ်ဆိုတာကိုမနေ့ကနေကုန်းချုပ်ခဲ့နော်ဒီနေ့ရှင်းဆက်မယ်တဲ့ငါတို့ကြရဲဆက်မိတယ်။ရှင်ဖျားတဲ့ကသောတာပန်ဒီပါပြီးတဲ့သီလရှိတဲ့ပုဂ္ဂိုလ်များခေါင်းကပြောခဲ့တဲ့အိဋ္ဌတော်တွေအစရှိတယ်များအထုတ်လို့သောတာပန်ဒီတော်တာသဂရဂံဒီခြင်းတော့အလုတ်ပြောင်းလို့ရမှာတော့ပါတော့မေးလိုက်သဂရဂံဖြစ်ခြင်းမေးပြတဲ့သောတာပန်ကသူမကျင်းတတ်ဘူးတဲ့မကျင်းတတ်တော့သဂရဂံဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကတော့ဘူးဟမ်အခုပြောခဲ့တဲ့ဆယ်ပါးသောတော်ပဲလားသောမောတရားတရားပဲရှေ့ပြောင်းပြီးဒီကာလအထောက်အောင်မလားဆိုတော့သူမေးတယ်အဲ့တော့ဘာတော့စဉ်းစားမှဖြစ်တယ်ဘာစဉ်းစားဩဒီကောမေုံကြည့်ရတာနောင်လာနောက်ပါတော့ပြတ်တဲ့ဖဲသိကြပါသိကြပါသိကြဘူးလားနောင်လာနောက်သားတော့ပြတ်တဲ့ဖဲဆိုတာနောင်လာနောက်သားများမှာဟောတတ်တော်ကတည်ပြီးပြီကြရလာလို့ပါတော့ပြန်ဘယ်လိုများလို့ပါတော့ဆိုတော့တန်ခရရရဲ့ရှိရင်ရှိကြတယ်ပြန်ရှိပါရှိကြတဲ့အခါကျတော့ဟိုးတဲ့ဒီလိုပါကွာမင်းခုနကပြောတဲ့အတိုင်းဒီကနေ့ခန္ဓာ၅ပါးကိုနေချတော့ဒုက္ခတော့လက်အနတ္တတော့သုံးညတော့ဆိုတဲ့ဒါပဲဆက်အထူးကွာလက်ကနာကျမဒါပဲဆက်အထုတ်ဘောကြဘောကြပါဗျာဒါပဲဆက်အထုတ်ဒါပဲဆက်အထုတ်လို့ရှင်ကွာတဲ့သစ္စာကိုရတ္တဗုဒ္ဓဉာဏ်နဲ့ဟုတ်တော့မှသာသိနိဗ္ဗာန်ဉာဏ်နဲ့ညီငွေ့သစ္စာဉာဏ်နဲ့သစ္စာသိသွားလို့ရှင်တရားကံဒီဖို့လေဒီလန်းလိုက်ရမှာပဲတရားချမ်းရှိပါဘူးရှင်းပါဆက်ဖြင့်သောတာပန်ဒီဖို့လေဒီနိစ္စသောဒုက္ခသစ္စာဒီဝဟောသဂရဂံဒီကိုလေနိစ္စတဒုက္ခတောစသည်ပဲရှင်သရိပုတ္တရာဟောတော့ဒီကနေ့ဒီဓမ္မကတရားကလည်းမထူးပါလားဒီဟာပဲဆက်အထုတ်ရမယ်ဆိုရတဲ့ဘက်ကတဲ့ရပါတဲ့ရသွားတဲ့အခါကျတော့ဟိုတဲ့တဲ့ရပြင့်တယ်ဆိုတာကိုလေဒီကတရားဟောတဲ့ပုဂ္ဂိုလ်လေတဲ့ရပြင့်တယ်ဆိုတာထောက်ခံရပြေးပါလေထောက်ခံရပြေးပါလေဆန်းဆန်းကြောက်ထောက်ခံရပေးရကြုံဆိုတော့အိုးသောတာပန်ပဲတဲ့ဒိဋ္ဌိဝိသေကိစ္စဝိလဘရပရမတ္တဆိုတဲ့အပယ်လေးပါးကြည့်တယ်တဲ့လောဘဒေါသမ
ကာမဘုံမှာခင်တဲ့နေတဲ့လောဘဒေါသမောဟတွေကကျန်နေပြန်တော့ဟိုးတဲ့ဒီလောဘဒေါသမောဟကိုဒီတော့နေမှာသိစသုခတော့နေမှာဆက်ပြီးမရှင်းပြန်လို့ရှိရင်လေတဲ့ကျန်တဲ့အရင်ကိုပဲကျန်နေတာအပယ်ပြချုံးတာလောဘတာအပယ်မကျဘဲနဲ့ကာမဘုံမှာမြုပ်ယူဘဘုံမှာမြုပ်မြောတဲ့တရားတွေလောဘဒေါသမောဟတွေရှိသေးတယ်မှန်ပါဘူး ကျန်တယ်ဆိုတာသူဟောတော့ဟောကိလေသာတွေဒါပြန်အထုဆိုတာကိုလောကီကမှပြောကြပါသို့ဆိုတော့ကောင်းရဲ့တခါတည်းနဲ့မပြောင်းတော့တဏှုကပြန်တွေးပြီးကြလာကျန်တာလေးတွေရိပ်ရတယ်ဒီစပယ်မှာပဲဟုတ်ဘူးလားဒီသားပါ ဒီသားပဲဆိုညာတော့လေတဲ့အရင်စပင်းတဲ့သူဒီကားလို့ဆိုလို့ရှိရင်အရိကတ်ပါပါဘုရားစပင်းတဲ့အရိကတ်ဘာကြောင့်မဟုတ်လေးတွေတိုးလေးတွေအနုကလေးတွေကျန်တယ်ပါပါအဲ့တော့ကာမဘုံကျန်တော်လေလောဘဒေါသမောဟရုပ်ရင်းကျန်တာနဲ့အပယ်တော့မကြဘဲနဲ့လောဘဒေါသတွေကျန်နေတယ်ကွာအပယ်တော့မကြပါဘူးမကြမှာလောဘဒေါသကအပြည့် မပြည့်စုံများတယ်လေးဘုံသုံးဘုံလောက်ကျန်နေတာကသိချမ်းတယ်ရှင်းရှင်းပါဗျာအဲ့တော့ဒီကားကပြန်မေးလို့ရှင်ဒီစပံပြောင်းမှားတော့မဟုတ်တော့ဒီကားကိုပြန်ခတ်ပြီးဒီကားကပြန်သွေးပြီးဒီကားကဒီစပံနုကိုလည်းဒီကားကပြန်ရေးရမယ်ရှင်းမလားကွာရှင်းပါဗျာဒါကြောင့်ဘာဖြစ်လို့လောဘဒေါသဆိုတာဒီကားလို့ရှင်အပေကြတဲ့လောဘဒေါသမောဟတာဂုံကြီးကာမဘုံဤဘဘုံမှာဆိုတဲ့ ကျန်တဲ့မီးလောင်ပြခန္ဓာကိုဖြစ်เสียတယ်ကျန်နေတော့ဘိုးတဲ့ဒီကောင်းဒီသားနဲ့ပြန်ရေးရသလိုဒီဟာနဲ့ပဲပြန်လုပောက်กว่าဆိုတော့မကုံလို့ခေါ်ရရှင်းဘယ်လိုကြောင့်ခေါ်မလဲမကုံလို့ခေါ်ရပါဗျာမကုံလို့ခေါ်ရနော်မကုံလို့ခေါ်ရတာဆိုတာကိုဥဒ္ဒခာနာဘင်းတို့၆ကြည့်တယ်မင်းသိကြတယ် ကမ္မိပ္ပဘုံကြရသူငါပါရင်ကောင်းကောင်းခံစားမကုန်မဲဘူးမကုန်ရည်မပြည့်တဲ့နေရာရှိနေသေးတာပေါ့ပါပါရှင်နန္ဒကြီးသရဝန္တီသရပုဂ္ဂိုလ်ရှင်ပုံနာဟောလို့ရန်တော်ရဝန်တဲ့အခါကျတော့ရှင်အမနာနာအသက်တည်ထွက်လာတဲ့ကွာတို့ချမ်းမှာမစင်ကြဲတဲ့ပုဂ္ဂိုလ်သူပြောက်ပါတယ်လို့ရှင်မာကတ္တဝါကြီးလောင်ရင်းပြောင်းရင်းကိုခံရပါပါရှင်ကိုယ်ကကြံနေ ပါပါဘုရားကိလေသာကျန်နေတော့သူကျန်တဲ့ဘုရားကမနှုတ်ကျင်ကျင်တော့ဝိညာဉ်ကိုပွင့်နေတယ်မဟုတ်လားပါပါရှင်မိတော့ပုဂ္ဂိုလ်ကျတယ်နာမည်ပါဘုရားတပည့်ကျတယ်ဘုရားရှင်မိတော့ပုဂ္ဂိုလ်ကနာမည်ပါဘုရားအဲဒီကတော့နာနေတာတောက်လို့ရှင်ဖြင့်ဩကိလေသာကျန်ကြောင်းပါတော့ပါမှာလေသိကြတယ်သိကြဘူးလားပါပါသိကြနေတော့ဘုရားတဲ့ ကိလေသာကျန်ရင်အနတ်ထတာပဲဆိုတာကလောကီဥပမာနဲ့သူရှောင်ပြောတဲ့စကားပါ။ရှင်ရှိကရသေးချာရှင်ရှင်းနဲ့မှမှန်ကန်ပြောမယ်ဆိုကာမိပ္ပမှာဥဇဏာဆရာသေးချာဒုက္ခသစ္စာတွေသူမပွဲနိုင်မဖြစ်။ကာမိပ္ပအိပ္ပ။ဥဇဏာဆရာသေးချာမိလောင်တာဒုက္ခသစ္စာကြီးကိုသူမပွဲနိုင်မဖြစ်နေလို့။ဘာကြောင့်မပွဲနိုင်ရသလဲမေးတော့ကိလေသာကျွင်းရှိလို့ ဆုံးလိုက်ပါခိလေသာအကျွင်းရှိတယ်ဒါတော့ဘာဒီမှာကဘယ်လဲဆိုညာဆိုလဲအကျွင်းကြံနေတယ်ကြံမလားကြံပါဗျာအဲ့တော့ကြောင့်ရှင်ကလေးကဒါရဂန်တိရင်ကဘာတို့အောင်မှာတော့ဘုရားဆိုတဲ့မေးခွန်းထွက်တယ်မေးတယ်မေးတယ်ဒါရဂန်တိရင်ကဘုရားဒါရဂန်ဖြစ်သူရောက်ချင်တော့ဘာတို့အောင်မှာတော့ဆိုတော့ဘာလဲခေါင်းကပြောခဲ့ပြီးတော့ဘာလဲ ကရဏိစ္စတုခတ္တနာတ္တရောကဒုက္ခနာတ္တကတ္တောကတ္တောပရဒုပရလောကတ္တောဘုညာတ္တနတ္တတောဆိုတာလေးတွေကိုပြန်ရှုရမယ်ကွာရှင်းမလားကြည့်ပါဦးကဗျံရှုတဲ့အခါကျတော့ဘုရားသစ္စာမြင်တော့ခဏညာရင်တိုင်းတက်လိုက်တော့သစ္စာမြင်ပြီးကြတာကရဏံတိသွားတယ်ဩကရဏံတိသွားတယ်သူလဲ ဒီတော့မြင်နဲ့ညာနဲ့ကိလေသာရှင်းရကြတာပဲဆိုတော့ဒီနေရာဓမ္မတွေပေါ်သွားတယ်။ဒီတော့တွေကိုမြင်လိုက်တော့ကိလေသာရှင်းမသွားဘူးလား။
刚离的，看那估计嘛，你下多呢，你下多的面露不过，都看多呢，都看多的面露，老看多呢，要看的面露都看多少的，多少家？哎，这个面露不嘞，这个看地多的，这个看吃的都要。哦，不能弄个茶的，古来茶的，反正要吃单的。就为这个，这当下搞搞你们来是的，没工，啥嘞？可能还别来些嘛，七八糟的，讲给你的，干嘛讲你来给你的？一块一块讲你来给你的，多的卡，干嘛讲来给你的？不要钱的，一块一块讲你，是吧？是吧？干嘛工钱多来给你的？健康的给你的，你晓得不嘞？这开嘞，哎，简单的给你打的，都白吃了的，干嘛给你打的？都搞么白呢？你不得了啊！妈妈，简单的，给你打的白呢？你简单的干嘛的？怎么放？我讲，干嘛不能白的？干嘛不能白呢？你干嘛的？都肯定老白的。行，行吧。哎了，都讲那炒影片，放些老白嘞，谁也不买嘞。妈妈。这个完了，谁要买呗？是个毛没得么了？毛没得。哎呀，哎呀嘞！辛苦的哥，辛苦啊！这个干地要我们打罗爱罗嘛，就这个干地一下，那干地要我们家罗，外地要我们吃了爱罗嘛嘞，都没了。没了。过那干地了嘞，过了地地了，首先我们老家地里干了地了，那过首先那个地，可能还比较的多的。你晓得都快多的，我都念到那的的，谁还说麻烦挂？哦，来了嘛就见了面了，该客气的哦。可能有缘了了，别的干嘛的，别的干嘛的了，是的，这边的羡慕，羡慕了，干嘛我们很多的老板，讲的，哎的老板，哎的多的，哎的没话的，那看来相当多的。可能啊，那个地界面上是吃比阿多，咋不阿多？对吧？不叫了，不叫。那边那个是地界，那个米是了，那干嘛给干嘛不弄？不拉倒。啊。别管你那种事，一把一把抓你，一把一把牵出来给咱们公安去。啊。不让俺走了。是。一把一把叫了嘛？这咱们现在为啥这个拉进来？是吧？为啥要讲？是吧？讲不呢？讲吧。干嘛买的六块多少的？明白？一把一把就六块多少都，弄你的对的，讲你的为啥个心里面？都可以按人拿出来带，那？六块的目的按人拿出来带的，一把一把嘛，肯定的六块的目的我按人拿出来，没得别骗你的，多少家？多少家？哎，我的讲别的干了，你都，可别嘞。我那个干嘛给他那个回来把你说了人家之前都把路我妈都不要去了没有妈妈没有没有人家之前都把路我妈都不要都没见到没有了那是给你的江南的有没有羡慕给你的吧一把一把我们家的那个多看多看的一把一把我们大姨的家的我都看这小提琴片，不好吧？不好吧？哎，这个江边的干了，你了，那我那个好了，去到国家了嘛，其实没有没有。行了，没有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 。现在来了，现在提琴了，快点嘛，都。不好讲。现在提琴了，我好了，你家的都搞到那了都，老家都干了，咱那都干，都干木了都。把那做不牢干做，冬年做出来的，俺好好过。哎，是比面的还多嘛嘞？他说苦红没事看那不，苦干面的东西，知道吧？你六月去的，给你那个，哎，六月没事的面的东西，知道不？但是冬年那是过呀，没出来这边行。刚回家的那边。一把一把给你打的，来两个皮包来开价了，本来挺多的，二十块钱开价了。
ยันน่ะผิดต่อไปยันน่ะผิดต่อไปยันน่ะผิดเลยสรุปคือเลยมันกုံไม่รู้กုံมากုံอยู่ไว้ก็เลยแต่กုံป่ะกုံป่าတော့โอ้เนี่ยฉันก็ติดจ้ะแล้วยันน่ะผิดพี่จ๊อกบาเสียอะตัวยันน่ะผิดไอ้นี่เหมือนล่ะอาเป็นไอ้จังก็กုံว่าตรงเดียวคงเพียงชิกันไหนบ่ตรงเดียวคงเพียง ไม่ยอมจ้องในแต่บงเนี่ยน่ะมีลูกก็กว่าแล้วตัวดูเอ๊ะชั้นๆน่ะเหนียวไปแล้วลูกไปได้ขาจ้ะยันน่ะผิดไปแล้วถ้าอัธุเอามาเว้ยกว่าใช่มั้ยใช่มั้ยไม่ใช่แล้วทุกข์ตัวนี้บาลูกเอามั้ยอัธุเอามั้ยยันน่ะผิดไปแล้วอัธุเอามั้ยใช่มั้ยใช่มั้ยเนี่ยยันน่ะผิดแล้วเปล่ามันก็ไม่อ่ะใช่มั้ยกิเลสตานี่กองนี่บ่เว้ย เออบ้านเราเดี๋ยวจะเสร็จไปดีอะไรเปลี่ยนไปอัธวาออกมาลงไม่ได้ขาจ้ะว้าเด้อที่ขณะกูยิ้มมาทุกข์ทุกข์ใส่กันยันน่ะเป็นปัญญาก็ขณะทุกข์ทุกข์ใส่กันก็ชื่อเป็นใช่ป่ะเจริญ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 น่ะเจริญใครเลยใครเลยชื่อเป็นได้เลยครับกายกับทุกข์ได้ชื่อใช่ป่ะเสรีกับทุกข์ก็ไม่ชื่อป่ะครับกูทําให้สมณะอุบ่ยะมาๆ ရှင်းကြရှင်းကြကိုယ်တော့နားနေတာပဲကြောင်းဝါရွှေဟာဆွန်ရွှေဟာဒီချိုးပေးဟာဒီဒုက္ခတွေရှင်းနေသေးတယ်အဲဒီဒုက္ခတွေရှင်းနေတော့ဘယ်ဒီဒုက္ခတွေလွတ်ရအောင်ငါအာယုံပြုပြီးနေပါအောင်မယ်ဆိုပြီးကံလာနိဗ္ဗာန်အချင်းကြာကြာကြီးဒီဒုက္ခတွေလွတ်ရအောင်ငါညာနဲ့နေပါအောင်မယ်ဆိုပြီးကံလာအဲ့ဒါနေသေးခြင်းကြောင့်ကံတော့ရတယ်ပြိဿပယ်ဖို့တော့မဟုတ်ဘူးရှင်းလားရှင်းပါ ဒုက္ခကိုကြည်ကျွတ်တဲ့ဖြစ်ကိုသူနဲ့မဆက်သွယ်ပဲနဲ့နေကြတာနဲ့ခန္ဓာကမချရသေးတော့ရှိရဖြစ်ပါပါဘောလားပါပါခန္ဓာကမချရသေးတော့ရှိရဖြစ်အဲဒီရှိတဲ့ခန္ဓာကြီးနဲ့ကိုဥစ္စာကိုယ်နေကြလို့ပြန်ပြန်အထုပါပါလားပါပါရှိတဲ့ခန္ဓာကြီးနဲ့ဥစ္စာကိုယ်ကျင်တာနဲ့ဘာလို့ပြန်ပြီးနေကြတဲ့ဒုက္ခတော်ကိုပြန်တော့ပါပါဒါမှဖလားတော့မှာပေါ့ဝန်သားနေ แล้วมาบอกวันนั้นไหนมาแล้วชิงจาจาอย่างนี้กะละขณะนั้นองค์ษาก็แล้วขณะทุกข์นี้ก็ไม่ทันหรอกครับใช่มั้ยมันก็ทันหรอกพวกเราโหทันตัวดีทันตัวกูดูทันหรอกต่อต่อสิจะมาแล้วทันไหนเลยมันก็ทันมาแล้วพวกเราย้ําน่ะผิดต่อไม่เห็นหรอกอย่างนั้นก็พอแล้วเวสาตนะวิญญาณมีสุดได้ไม่หมดหรอกนี่ทันอ่ะล่ะตกดีแล้วองค์ษานี้ก็ ကဘာပြည့်တဲ့ခါမှာသတ္တဝါကမထမ်းရဘူး။ရှင်ပါ။ဒီခန္ဓာကြီးကတော့ကဘာပြည့်လဲချမ်းနေရသွားပြီ၊သူ့ထမ်းရပွေးရပဲနေရ။ပါပါ။အဲ့တော့ကုလို့အသိဉာဏ်ထူးထူးလဲလဲကြီးကြီးကြီးခန္ဓာနဲ့နေတဲ့ဒီမှာဖြင့်ကျွန်တော်ဆုံးမခန္ဓာဝိရိယကမစံသေးလို့ရှိတော့မှမထမ်းတယ်လို့ကလုံးနေဦးမကွ။ရှင်းမလား။ရှင်းပါ။မထမ်းတယ်လို့ကလုံးမကွဆိုပြီးကလာ ခန္ဓာနဲ့ဒုက္ခနာတရားမြန်ပြီးကြလားဖြတ်စုမတ္တေဖို့တွေကတော့မလာတော့ဂုံသွားပြီးတော့နိဗ္ဗာန်ကူသွားဖြည့်ဖြည့်ဆိုပြီးနိဗ္ဗာန်ကူသွားပါဘုရားသွားကြပါဘုရားဖြည့်ဖြည့်တင်မြန်ပြီးကြလားဖြည့်ဖြည့်ချုပ်သွားပြီးကြလားမညာပညာမလာပဲနဲ့နိဗ္ဗာန်ကိုမြင်နေညာလာပြလိုက်ဒီစက္ကနာညာပေါ့ဘုရားဖုံညာနေနဲ့အာမြုပ်လိုက်ဘုရားအဲ့ဒါဖို့စိတ်တည်းပေါ့ ဖြည့်ဖြည့်နဲ့ဖြည့်ဖြည့်နဲ့ဥပဒနာညာပဲ။ဟုတ်ကြပါဘူး။နောက်ကြဖြည့်ဖြည့်နဲ့မြန်ပြီးကြလားဖုံညာလား။ဖုံညာလာတော့နိဗ္ဗာန်အောင်ပြုလိုက်။ဖုံညာနဲ့နိဗ္ဗာန်ရဲ့ချိန်ကြာကြာနေလိုက်။ဖုံညာနဲ့နိဗ္ဗာန်ရဲ့ချိန်ကြာကြာနေပြီးကြလားလာလို့ရှိရင်ဒီခန္ဓာကိုကြည့်လိုက်လို့ရှိရင်တခါရုပ်တွေပါရဲ့ကြီးကျွမ်းပြီးကြလား။ပေါ့ပေါ့ပါပါနဲ့ဉာဏ်ကြောင့်မှရုပ
ke mana? Bangga lu laja orang terdahmir, kaya kan guru maji ali. Mana bangga orang dan laja orang kuat. Mana yuk biji ada deh di sini, suruh cemah deh. Di sini kita dah seni so duka seni so dia masih banyak kita dah wei biji kala. Kita dah nama satu orang yuk biji ada. Pada. Gini kan saya sedar juga kalau aku pilih dulu yang aku tukar jantung. Sama. Aku biasa.
ဟုတ်ကဲ့လေကောင်ကသေသရယုတ်ကတော့လာတော့ဘာတကောင်ဝင်လာထားလိုက်တယ်သူကြည့်လို့ကြည့်ညိုလို့မပြီးနော်။ဘာဖြစ်လို့တော့ဆိုတဲ့အခါကျတော့မင်းတန်းသားကြီးပါလား။ဘောနမှာဖိုးစိတ်။ဘာလို့ပြ။သူကဖြစ်စေတဲ့ယုတ်။မှန်ပါဗျာ။တော်တော်ကဖြစ်စေတဲ့ယုတ်ရှိတယ်။ရှိပါဗျာ။ဖိုးကဖြစ်စေတဲ့ယုတ်။ဒါနဲ့လောက်ဖြစ်ရုပ်။မှန်ပါဗျာ။ဘောပါ။ဘောပါ။ဒါနဲ့တရုပ်တွေဒီကားလေးဆိ
Joga la gay dai, a Judean Pope. Jonga la lago dia, hola. Joga la tavara, Yoga gama vais wound up. Digama sonyaza, eh? She jonga sincer, she joga, she joga sincer, she joga sincer, she joga, she joga, she ใช่ครับถ้าอย่างนี้พระธรรมบอกว่าวันจาระปกปู่ที่นั้นเสร็จไปกันนี้ยอดธรรมบอกว่าวันจาระออกมาสุดแรกกันเนี่ยจ้ะเนี่ยธรรมบอกวันจาระปกปู่เนี่ยสงฆ์น่ะแล้วสุดแรกอะไรก็จะเช็ดเส้นจุบไปเลยทีเดียวครับคือสารเนี่ยพอไอ้นั้นวุ้ยไปลาเลยอยู่ไปกันสุดกันเลยคือเราวุ้ยปกปู่ไปกันอยู่ได้ยังไงฉันเลยบอกแกอินเดียสงฆ์ขันเนี่ยเนี่ยเอาล่ะ คนเนี้ยนี่เราเรามาบอกว่าจะไปไหนบ้างเอาไปไปนี่ได้ชิงสังขารนั่นแหละแล้วเนี่ยพวกมันจะไปไหนบ้างเพราะว่าเด็กเรามาคนเนี้ยมันจะไปแต่เราไม่จะไปมันจะไปพวกมันจะไปพวกมันก็ชาวละชาวละชาวบ้านเราสุดหรอคิดว่าที่การเลือกเสื้อเสื้อเนี่ยแต่มันเอาไว้ไปดีกว่าพูดอย่างเดียวอยู่กินเนี่ยคงจะเสียนะครับแล้วพวกพี่อยู่กิน ไปเสียงไปดีกว่าเนี่ยหรอคนงาลูกคนนี้เสียงเจ๊จะมาเสียงใช่บ่ได้บุญละบ่ได้แต่เมื่อวานเราไปเจอพวกกูเนี่ยพาลูกมาเราสุดแล้วจ้ะที่เขาไปใช่ขนาดว่ามันทันยังเราลูกจะได้มีบัตรวารีเยซูมีอ่ะกูมีเสียงลูกไม่ได้บุญทุเรียนแล้วเรามาบอกวันจ้าเยอะเรามาบอกวันจ้าไปส่งขันยังไปอะไรเสียงเช่นเช่นมันช่างบ่รู้มาไป แต่ก็ชิมากันไว้จ้ะเสียงต้องเสียบจ้ะที่วันแต่จ้าก็เสียงหันสองบีเลนน้องลูกสาวกว่าตัวเสียงก็ไม่กูชิมยังกว่านั่งคนเดียวเดี๋ยวกินนั่นเนี่ยเนี่ยแหละเด็กสาวตอนนี้เราดูงาไม่ชิมยังกว่าเราเสียงเราไม่กูชิมยังกว่าเราก็จะเราก็วันนี้อะไรจีเนี่ยดีใจกันแล้วมั้งล่ะ เราจะเจอหรือเปล่าเจอหรือไม่เจอเสียอะไรบ้างเบอร์นับยี่มาอุตส่าห์นารุนงาอุตส่าห์นารุนสุดยอดเดียร์วิ่งเลยยังเส้นตาบาร์เลยแต่วิ่งเอาอุจจาระเอาอุจจาระนี่อะไรยังเส้นเล่นดีเชื่อมริดอะไรนี่กว่าปุ่นนั่นนี่จะรับวิ่งก็เอาใจนี่แต่จะวิ่งก็ยูเซียนบ้างสุดเลยขนาดเล่นดีแล้วนะเพราะว่าไอ้เราชั้นใดเลยอยู่ ชั้นใดเลยยุบเสียมันเสียอังสุดเลยเช่นเพียงนี่คือการเนี่ยน้องมันเสียตัวมาเลยคือการเนี่ยเสียตัวเลยนายกว่าเราเพียงมาเราตีชาติมาไปเราเอาไปยุบไปนั่นเช่นเช่นว่าคือการเนี่ยเสียตัวเลยยุบไปแล้วนานาเจ้าวิเชียรบาลเลยยุบดอลลาร์เจ้าบาลเลยจันนันเลยยุบทำไมถึงเห็นหน้าตัวเราพี่อะไรอย่างนี้เพียง เดี๋ยวไปยุบตัวบ้าเอเดียวขมิ้นรู้ธรรมะอะไรก็ชาวมะยามเทศุระฮาเลยพอละพอละธรรมะมาชาวเนี่ยมาเบียนเนอะโอ้เลยกูตั้งเนี่ยไปกันธรรมะเนี่ยชาวมะเราคิดเลยธรรมะเนี่ยชาวมะยาเราก็เบียนเลยธรรมะเนี่ยชาวมะยาธรรมะเนี่ยชาวมะยาเลยขนาดว่าเราเนี่ยชาวมะยาเราก็แค่นี้แหละกูก็ต้องไปเรื่อย เราเลยคนธรรมะในชาติเราเนี่ยมันนี่เราบอกว่าถ้าเราเป็นปกุจาระใครบริสุทธิ์มีอำนาจเหตุธรรมะในชีวิตเราใช้เลยจะช่วยเราไม่ต้องก็บอกเลยใช่ไหมเราว่าเนี่ยตัวชีวิตเราธรรมะในชีวิตเราธรรมะในชีวิตเราเพราะว่าเพราะว่าการมีได้เนี่ยเลี้ยงมีก็เลี้ยงมีก็สุดแล้วเลยพอใจพอใจนะคืออะไร
တိုင်းပြိုင်ပြီးရှိတယ်လေနဲ့သူအဲ့ဒီလေတော့မပေါ်ဆက်စပါးရင်ကျဲလိုက်တိုင်းပြိုင်ပြီးနဲ့အမကောင်းကောင်းမပေါက်နိုင်ပြီးနေမှာမသိနေတော့ဘာလို့တော့ညစ်ကြင်းများလဲဒါကြောင့်သူတို့ပုရိသန်လေယာမေကောင်းလို့မဟုတ်ဘူးဗျာမှန်ပါတယ်ရှင်းမလားရှင်းပါတယ်အနုတ္တရံပုညခေတံလောကတာကိုရှင်းပါတယ်လောကတည်းခုလူမိုက်တည်းဆိုတော့လောကကြီးအနုတ္တရံသိပြီဆိုပုံရခေတ္တကောင်းမှုတွေစိုက်ပြရလေယာဉ်မျိုးကောင်းဆိုရသည်အရိယာဒီမှာဖြစ်တယ်กว่าဟုတ်ပါဘူးအကျဉ်းချင်းရှိဘူးဒါကြောင့်ဘဒ္ဒဗံလူရတာနဲ့ဒရဂံလူရတာမတူဘူးဒရဂံလူရတာနဲ့နာဂံလူရတာခုနကလဲกว่าပါဟုတ်ပါဘူးလဲမြေกว่าပါဟုတ်ပါဘူးညာနာလူရတာနဲ့တူပါဘူးညာနာဘယ်ရလူရတာနဲ့တူပါဘူးမတူပါกว่าပါတာတော့မလို့တော့မှာလည်းမြေกว่าဒီလိုသာရှမ်းမှာပါဘာဝရအဲ့တော့ဟိုတဲ့ဟောကိလေသာဘယ်နည်းမှာဆိုအနောက်ချက်ပေးလေသမ ्या ဒုက္ခရှိဘူးဘာဖြစ်ပါဒီလိုအနောက်ရပေးသိတာဒီလိုလာရတယ်ပဲဒီလိုကြံလာနောက်ချက်လို့ဆိုသူပဲသဘောကျသဘောကျဒါဖြင့်သူ့ကိုဒီဃာရမတွေကမဆိုအောင်မရဘူးတို့ရံသူကြီးဆုံးကသူပဲတို့ရံသူကြီးဆုံးကသူပဲသဘောကျသဘောကျဆက်လက်ဆုံးပဲရှာမယ်ဒီလိုတော့ကြာနေပြီးတော့ပြည့်နေတာပါပဲပြည့်နေတာပဲဒါနဲ့သူ့နာမည်ကမနုဿမျိုးလုံးတော့မနေနဲ့ကိလေသာတွေကိလေသာကိလေသာပြန်ပေါင်းအောင်လုပ်တိုက်သူကသူ့နာမည်ခေါ်တယ်တော့ဆိုးတယ်လားဒီသုမာနေပေါ်လာတာမသိတော့တာသိလိုက်တာဒါလက်ခံထားတာပဲလေလက်ခံထားတော့ဟိုးတဲ့လက်ခံတော့လက်ခံတဲ့ပုဂ္ဂိုလ်အကျိုးရုပ်သူကအကုန်ကန့်သွားတာဟောနုသောမတ္တပရိဝေရမဂ္ဂရိကမသန်ကပရိဝေရကိလေသာဆိုတော့ပရိဘောရမဂ္ဂရိကမသာမဲ့ကိုရခြင်းနိဝရဏတားတာပဲမဲ့ဖို့လည်းတားပြတယ်တားတယ်ကျမ်းမလားကျမပါမဖို့လဲကြားတယ်အကျိုးလေးကိုလည်းရုပ်လျော့နေတယ်ဘယ်ဟန်သူ့လက်တော်မျိုးကိုကောင်းမလားကောင်းပါဘူးကျမ်းမလားကွာကျမပါဒါကဲဒါရေဘယ်ကထွက်လာတဲ့တရားဘယ်ကထွက်လာတဲ့စကားတွေဆိုရဟန္တာဖြစ်တဲ့အခါဘာအဆုအောင်လဲမွေးရတာထွက်လာတယ်ကွာကျမ်းမလားစကားထွက်လာတယ်ရဟန္တာဖြစ်တဲ့အခါမျိုးအားလုံးအဲရဟန္တာဖြစ်ပြီးကြမှာအဲမင်းတို့လေယံဒီကောင်းကောင်းကြီးဖြစ်ခြင်းသေးလို့ရှိရင်ဒါပြုစားအောင်ဒီရဓမ္မပတိပါတိလုပ်လိုက်အောင်ကွာဖလာဓမ္မပတိဝင်စားလိုက်အောင်ကွာခန္ဓာဝန်နဲ့မင်းတို့အိုးရခွဲရကွာအဲ့ဒါကသူတို့ကရှင်းရပြန်လဲရှင်းရတာရောက်ပြီကွာဒါရေးစားကိလေသာဝေးနေတယ်ကျိုးအကျိုးပေးလိမ့်မယ်ရှင်းမလားဘယ်လိုမှတ်ကြလဲဒီလိုသာဝေးလေလေကျုပ်ပေးလေလေဆိုတော့မရှိလေဓမ္မတွေသက်ကပြန်တော့စဉ်းစားရကြပါဒါလေးကကိုရဘရင်းနဲ့ကိုရှာလေဒါလေးစနေရတယ်ဒီလိုပါရင်မှမကြည့်ဒီစိန်လုံးဘယ်နဲ့လုံးမလဲတရားအာမကုတ်ဘူးလောဘသွားဒီလိုဖြင့်ရှင်းစစ်တော့ပေးချစမ်းသပ်ရဒီကနန္နာဘာကြီးဆုံးဖို့ဒီကနန္နာကြီးဆိုတော့ကုလိုကမလုပ်ခန်းနဲ့ဆုံးတယ်မဆုံးတာပါဘယ်လိုဝန်းနဲ့မှာမျက်စိရင်လင်းမပါအောင်လဲကုသကံမပါလို့ရှင်မျက်စိလေးတော့ပါမှာမဟုတ်ဘူးနားလေးပါအာရောရောကလေးကြောင့်ဆိုပြီးကြတာကသူကဘုမဘုတ်ရဲ့ချေချပန်းကိုမင်းတို့ကအမွန်တင်ပြီးပြောတဲ့စကားပါပါလေသဘောပါပဲမှန်ပါဘုမဘုတ်ရဲ့ချေချပန်းအမွန်တင်နေတာမဲ့ဒီလည်းလားဆင်းရဲကဖြင့်လေဒီကနာကိုယ်တော်ကကာမဝိရကုသိုလ်တွေကြောင့်ဖြစ်ထားတဲ့သံတပင်မသူကမတတ်နိုင်ပါဘူးကွာဒီကုသိုလ်တွေကဖန်တီးပြီးလုံနေရချက်ကြတာမနီရေလောက်ပြီးဒီကနာနေရာညာတော်ဓမ္မတွေကကုသိုလ်ကကျွေးတာကိုတဏှာကကျွေးတယ်ထင်ပါပါတယ်လောကီမပြောကြပါလို့ဆိုတော့တခင်လာမကဗျာကေယရည်ထတယ်ပြီသူချက်တဲ့ဓမ္မမှုဖွင့်တယ်ချက်တဲ့ကံဓမ္မလည်းချက်တာသူဘောရတဲ့ဒါနဲ့သူဟန်လို့ပြုဖြင့်သူကျေးဇူးတင်အောင်လို့လို့ဘုံပန်းမှတ်ရတာကတော့မြို့ရောင်မလူကသဘောပါသဘောပါဒီမှာမှကကျေးဇူးတင်တဲ့ကဟန်လို့တယ်ကိုကျေးဇူးတင်မြို့ရောင်နဲ့ဒီကံကိုတော့ကျေးဇူးတင်ပါကျေးဇူးမတင်တော့
ကိုကိုယ်တိုင်ကြဲကညံတယ်လို့ဆုံးဖြတ်ချက်ချ။ဟုတ်ပါဘူး။ညဘယ်လဲဆုံးဖြတ်ချက်။မိမိကိုယ်တိုင်ကြဲကညံ။မိမိကိုယ်တိုင်ကြဲကလက်ဆက်မရောမဖမ်းနိုင်ဘူး။မှန်ပါဘူး။အကြောင်းရင်းကိုမဖမ်းနိုင်။အကြောင်းပြလေးလောက်ဖမ်းမိ။အဲ့ဒါအကြောင်းရင်းနဲ့အကြောင်းပြဆိုတာကလည်းအမှန်ကွာချက်ပါလေ။အကြောင်းရင်းမိမှသာလျှင်လည်းကောင်းတာကိုလည်းအကြောင်းရင်းသာရမှာပဲ။မကောင်းတာကိုလည်းဟုတ်လားအကြောင်းရင်းသာရမှာ။ကြည့်တော့မင်းတို့ကအဖျားပက်ကြီးဖြင့်မှန်ပါတယ်ဖျားတယ်ရှင်းမလားရှင်းပါပြီဒါကြင်ရဟန်းတော်ပုဂ္ဂိုလ်ကြီးတွေရဟန်းတော်ဖြစ်ပြီးဘာလို့အောင်မှလဲဆိုတော့ခဏကတော်တွေကျိုးစားပါကျိုးစားရတယ်ကွာဒါကြီးလည်းရှင်းပြန်တော့တော့မဟုတ်ပါဘူးလေဒီခန္ဓာနဲ့ဥစ္စာကိုအောင်လို့လုပ်တာပါရှင်းမလားရှင်းပါပြီသူတော်ကလည်းအကျိုးပေးပံမှန်ထောတော်ဖြစ်စေခြင်းလို့ဒါတွေလို့ပါပဲဘုရားတော်လည်းခန္ဓာနဲ့ခေါ်ပြီးချမ်းသာခြင်းလို့ဘုရားကိုလည်းချိမောက်ခြင်းလို့။ဆရာဆက်ပြီးအထောက်အပံ့တယ်ဆိုတော့ဒီနေရာမျိုးစုံမစိုးအထောက်အပံ့မယ်ဆိုတော့ဘုသူရှင်ကတော်တော်ဝံဖြစ်ခြင်းနဲ့အထောက်။ဘုရားကတော်တော်ဝံဖြစ်ခြင်းနဲ့အထောက်။ဒီတရားပဲ။ဘုရားကနာယံဖြစ်ခြင်းနာယံရံတော်ဖြစ်ခြင်းရံတော်ဖြစ်ပြီးတော့ခန္ဓာဒုက္ခငြိမ့်စေခြင်းနဲ့တရားအထောက်။အဲဘုရားချိမောက်ခြင်းနဲ့ရောတရားအထောက်။ဒါဖြင့်အလုံးမှာဒုတာဝံကြီးပါလားကွာ။မှန်ပါတယ်။လုံးလုံးဘုံသူကြီးပဲရဆောင်သွားတယ်ဆိုတဲ့အဓိပ္ပာယ်ဖြင့်ပေါ်ပါ့မယ်။ရှင်းမလား။ကဲယနေ့ဒီရင်တော့သာဓုသာဓုသာဓု